အားလုံးပဲမင်္ဂလာပါ Knowledge Cafe Channel ကနေမှကြိုဆိုလိုက်ပါတယ်ယခုပြသပေးသွားမှာတော့ကျွန်တော်တို့mobile phone နဲ့ပေါ့နော် mobile phone တစ်လုံးရှိုံနဲ့ whiteboard animation သင်ခန်းစာတွေကို whiteboard animation video တွေကိုဘယ်လိုဖန်တီးမယ်ဆိုတာကိုကျွန်တော်ပြသပေးသွားမှာပါအဲ့ကြတော့ကျွန်တော်တို့ software လေးကို download လုပ်ရပါတော့ Play Store ကိုဝင်လိုက်ပါ Play Store ကိုဝင်ပြီးအခါမှာဆိုရင်အပေါ် search bar လေးမှာရှိရဥစ္စာလေးကိုကျွန်တော်တို့နှိပ်လိုက်ပါပြီးကြတော့ software နာမည်လေးကိုထည့်ပြီးရေးလိုက်ပေါ့နော် Binimi ဆိုပြီးတော့ BENIME Binimi ဆိုပြီးတော့ကျွန်တော်တို့ software နာမည်ကိုရိုက်ထည့်လိုက်ပါတိုက်ထည့်ပြီးဆိုရင်ကျွန်တော်တို့ install လို့ဆွဲလိုက်ပေါ့နော် install ဆွဲလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ရသွားပါမယ် install ဆွဲတာ10မိနစ်2မိနစ်လောက်ပဲကြာပါပေါ့နော်ဒီ Binimi software ဆိုရင် whiteboard animation video တွေကိုဖန်တီးရမှာဆိုရင်သူ့ရဲ့ feature တွေ creation တွေကတော်တော်များများပါပါတယ်အဲ့ကွန်ပျူတာလောက်တော့မစုံဘူးပေါ့နော်ကွန်ပျူတာကပို့ပြီးတော့အစုံလည်းပါပါတယ်ဒီဥစ္စာလည်းတော်တော်များများလည်းအသုံးပြုလို့ရပါတယ်ကိုယ်စိတ်ကြိုက်လည်းဖန်တီးယူလို့ရပါတယ်ဒီ Binimi software ဘာအသာချက်ရှိတယ်လဲဆိုတော့သူက internet ဖွင့်စရာမလိုဘဲနဲ့ဒီတိုင်းပဲ software တွေကိုဒီတိုင်း video တွေကိုဖန်တီးလို့ရပါတယ်အဲ့ကွန်ပျူတာနဲ့ whiteboard animation သင်ခန်းစာတွေကိုလုပ်တဲ့အခါမှာဆိုရင်ကျွန်တော်တို့ internet line ကိုဖွင့်ပြီးတော့ကျွန်မ video တွေကို creation လုပ်ရပါတယ်တခြား software တွေလည်းရှိရပေါ့နော် mobile phone နဲ့သုံးတဲ့ဥစ္စာတွေဒါပေမဲ့ဒီ Binimi software ဆိုရင်တော်တော်လေးကောင်းတော့မလို့ကျွန်တော် recommend ပေးပြီးကြတော့မိတ်ဆွေကိုတင်ပြပေးရပါအဲ့ဒါဆိုရင်ကျွန်တော်တို့တောင်းသွားပြီးပြီဆိုကြတော့ကျွန်တော်တို့ accept လေးကိုနှိပ်လိုက်ပါ accept နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ allow ကိုထပ်နှိပ်ပါအဲ့ဒါဆိုရင်ကျွန်တော်တို့ video ကို funny ယူလို့ရပါပြီကျွန်တော်တို့နောက်သင်ခန်းစာတွေမှာဆိုရင်ကျွန်တော်တို့ပုံတွေကိုဘယ်လိုယူရလဲစာတွေကိုဘယ်လိုရေးတယ်လဲပြီးကြတော့ project ဒီတစ်ခန်းကနေပြီးနောက်တစ်ခန်းကိုဘယ်လိုသွားတယ်လဲအကုန်လုံးကိုကျွန်တော်ပြသပေးသွားမှာပါဟုတ်ကဲ့ပါအခုပြသပြီးသွားရဲ့ whiteboard animation mobile whiteboard animation သင်ခန်းစာကိုတိုက်နေတတ်တယ်ဆိုရင်တော့ subscribe လေးပေးသွားဖို့တောင်းဆိုချင်ပါတယ်အားလုံးကိုပဲကျေးဇူးတင်ပါတယ် bye bye